ဝင်ပြဲဝင်ဆော့ဖြစ်တဲ့အချိန်မှာဘယ်လိုကြွေးမွေးရမလဲပေါ့နော်ဒါဒီအများရန်မင်းနေတဲ့မိကွန်းတစ်ခုဖြစ်ပါတယ်ဇက်တိုက်အာနေလို့ရှိရင်တော့ကျွန်တော်တို့ကဘာမှမတိုက်ပဲနဲ့ခဏထားထားပါမယ်အံပြောက်ဆင်းတွေကျွန်တော်တို့ပေးပါမယ်ဇက်တိုက်တကယ်အံလို့ရှိရင်တော့အံပြောက်ဆင်းတွေလည်းတစ်ခါတလေမရပါဘူးအဲကြရင်တော့အကျော်ဆေးရေသုံးဖို့လိုပါတယ်ကျန်တဲ့ကလေးတွေမှာတော့ဒီဝင်ပြဲဝင်ဆော့ဖြစ်လို့စားဖြတ်ထားဖို့မလိုပါဘူးတော့မိဘတွေရဲ့တစ်ခါတလေတွေးတဲ့တွေးရတော့ဗာလဲဆိုတော့ဥရဲမှာစားတောက်တွေရှိတယ်ဒါတွေကုံသွားလို့ရှိရင်ဝင်ပြဲဝင်ဆော့ရက်သွားလိမ့်မယ်လို့ဒီလိုတွေးတတ်ပါတယ်အမှန်တော့မဟုတ်ပါဝင်ပြဲဝင်ဆော့ဖြစ်တဲ့အခါမှာဒီခန္ဓာကိုယ်ရဲ့ဝင်ရောက်တဲ့ပိုးမွှားတွေကြောင့်အဲ့ဒီပိုးမွှားတွေကထုတ်တဲ့ထွက်တဲ့အဆိတ်ဓာတ်ပေါ့နော်ဒါတွေ poison ခေါ်တော့ပေါ့ဒီတောက်ဆင်းနေကြောင်းမလို့သူကခန္ဓာကိုယ်ဥရဲနံရံနေရေတွေစိတ်ထွက်ပြီးတော့ဝင်သွားတာဖြစ်တယ်အဲ့တော့အစားအသောက်ဖြတ်ထားရင်လည်းဝင်ရဆက်သွားနိုင်ပါတယ်တော့ဝင်းသောဝင်းပြဲဝင်းလျှော့ဖြစ်တဲ့အချိန်မှာအစာအသောက်ကိုဖြတ်ထားဖို့မလိုပါဘူး။တော့ကျင်ညက်လွယ်တဲ့ပုံစံနဲ့ကြွေးရမှာဖြစ်ပါတယ်။ဥမာဆံမြုပ်စုပြုတ်မြူဆံမြုပ်စသည်တို့ခက်ကျဲကျဲကြွေးတာကောင်းပါတယ်။ခုနကကျွန်တော်ပြောသလိုအမေနှုတ်တိုက်လို့ရှိရင်ဆက်ပြီးတိုက်ရပါမယ်။ဓာတ်စားရည်ကလည်းတော်တော်လေးရေနဲ့စားပြင်တကြားပါပါတဲ့အတွက်အာဟာရကိုလည်းပေးပါ။အဲ့တော့ဓာတ်တွေတို့ဟိုဆက်လက်ပြီးတိုက်ဖို့လိုပါတယ်။CFAM, caring for well-being.